မနက်ခင်းအဘဟုဗန်အနေနဲ့ရခိုင်ပြည်နယ်ရှိတဲ့ဈေးကွက်အခြေခံနဲ့ညညောငွေလဲလဲနှောင်းတတ်မှတ်ခြင်းအစာအော်ရှင်ခေါ်ယူပြီးရောင်းချတဲ့ဈေးနှုန်းကသာညညောငွေလဲလဲနှောင်းအဖြစ်ဈေးညားမှာဖြစ်ကြောင်းမြန်မာနိုင်ငံတော်ဘဟုဗန်ဒုတိယဥက္ကဋ္ဌဦးဝင်းတော်ကပြောကြားပါရိတ် နိုင်ငံသောငွေလေလေနှောင်းသတ်မှတ်ခြင်းနဲ့ပတ်သက်ပြီးနိုင်ငံသားသုံးွေများရောင်းဝယ်ဖောက်ကားတဲ့လုပ်ငန်း AD လိုင်စင်ရဗန်များနဲ့အစီဝေးတွင်နိုင်ငံသားငွေစင်းနှုံမြန်မာလာမှုအားဗန်များကဝိုင်းဝန်းထိန်သိမ်းရညွှကြားထားပြီးဖြစ်ကြောင်းဒါပေမဲ့လည်းစင်းနှုံများမြန်မာလာစေဖြစ်တာကိုတွေ့ရကြောင်းနိုင်ငံသားငွေလေလေနှောင်းမြန်မာမှုဟာနိုင်ငံတော်၏နိုင်ငံရေးတည်ငိမှုစီးပွားရေးတည်ငိမှုကိုထိခိုက်စေနိုင်တဲ့အတွက်လွန်စွာအရေးကြီးကြောင်း government နေဒီဖြစ် بوا မှုအချိန်မှာအခြားကိုယ်စီဇင်းတော်မြင်မာမှုမဖြစ်ပေါ်စေရင်းဖြစ်တဲ့ဇင်းတော်တခုတွင်နိုင်ငံသားငွေလဲလဲနှောင်းတည်ငြိမ်မှုရှိစေရေးဗန်များကနိုင်ငံသားငွေရောင်းဝယ်မှုကိုကန့်သတ်ချက်အတွင်းသောင်းဝယ်ရင်းနေမဖြစ်မနေဝယ်ယူရမယ့်ဈာမရင်းနေဆိုင်တဲ့ကိစ္စရင်းများအတော့နိုင်ငံသားငွေအုံပြည့်ရေလိုအပ်လာပါကဗဟိုဘဏ်တို့တင်ပြရင်းနေတနိုင်သည်မြတ်ကုညီစောင့်ဝတ်ပေးမှဖြစ်သောဗဟိုဘဏ်ဒုတိယဥက္ကဋ္ဌဦးဝင်းတော်ကပြောကြားပါတယ်။ မြန်မာနိုင်ငံအပေါ်보호ဗန်မှာနိုင်ငံသားငွေလိုဝချက်အားအထိုင်းလျောက်ဖြစ်တွင်ပေးနိုင်ရန် Special Ocean Resort AD ဗန်များနိုင်ငံသားငွေများရောင်းချပေးခဲ့ပြီးရောင်းချပေးခဲ့တဲ့နိုင်ငံသားငွေလေးလေးနှုံအားရင်းညုံငွေလေးလေးနှုံအဖြစ်သတ်မှတ်ကျင်းညားခဲ့ကြသောမြန်မာနိုင်ငံတော်보호ဗန်အနေနဲ့ရခင်ကျင်သုံးလျက်ရှိတဲ့ဈေးကွက်အခြေခံနဲ့ရင်းညုံငွေလေးလေးနှုံသတ်မှတ်ခြင်းအစာ Ocean Khouybee ရောင်းချတဲ့ဈေးနှုန်းကိုတောင်ရင်းညုံငွေလေးလေးနှုံအဖြစ်ချိန်ညားမှဖြစ်သောဥဝင်းတော်ကဆက်လက်ပြောကြားပါရစေ။ 小黑鱼。 နိုင်ငံเจ้าငွေဝယ်ယူရောင်းချလဲလဲခြင်းများဆောင်ရွက်ရမှာရောင်းဈေးနှုန်းနဲ့ဝယ်ဈေးနှုန်းကြားကွာဟချက်အောင်တတိယကိုင်းနှုံးထက်မပိုစေဘဲသတ်မှတ်ဆောင်ဝယ်ခြင်းအစားဤညုံငွေလဲလဲနှုန်းအောင်မေရိကန်အဖြစ်သတ်မှတ်ပြီးတုံညာဒရမာရှိရကိုင်းနှုံးပေါင်းအတွင်းသာရောင်းဝယ်မှုပြုရန်ညွှန်ကြားချက်ပြင်ဆင်ထုတ်ပြန်မှာဖြစ်ကြောင်းဗန်များကသတ်မှတ်ပေါင်းအတွင်းဆောင်ဝယ်မှုဆိုပါကနိုင်ငံเจ้าငွေလဲလဲနှုန်းမြန်မာကျင်းကိုထိန်းသိမ်းနိုင်မှာဖြစ်ကြောင်းဗဟိုဘဏ်ဒုတိယဥက္ကဋ္ဌဦးဝင်းတော်ကပြောကြားပါလိမ့်ကာလာတိုအတွင်းနိုင်ငံเจ้าငွေလဲလဲနှုန်းအတက်အကျ ជីမောင်းချင်းကိုရုံနေစီရနဲ့နိုင်ငံသားတုံးတီးတဲ့အရန်ငွေဖြစ်တဲ့ယံဗဟုပန်ကနိုင်ငံသားငွေဈေးပြိုင်လီလံဖွင့်လက်စောင့်ဝတ်ချင်းဖြစ်ပါတယ်ဗဟုပန်ဟာ၎င်းရဲ့နိုင်ငံသားသုံးငွေလုပ်ငန်း Foreign Exchange Operation ယူရချက်များဖြစ်တဲ့ကာလာတိုအတွင်နိုင်ငံသားငွေလက်လက်နှောင်းအတက်အကျជីမောင်းချင်းကိုရုံနေစီရနဲ့နိုင်ငံတော်ဤနိုင်ငံသားတုံးတီးတဲ့အရန်ငွေဖြစ်တဲ့အချက်နှစ်ချက်အကောင့်တွေပေါ်ရင်စီမြင့်အခြေခံနဲ့နိုင်ငံသားငွေဈေးပြိုင်လီလံအားစောင့်ဝတ်နေပါတယ်